มิงลาจนเอาอภิปรายจนน่ะก็อ้นสีนี่ซอรี่สีนี่นึนๆเนี่ยตอดเดียวจะเอาเปียวเมย์ป่ะเปียวเมย์ซะแล้วนึนๆเลยเปียวมาป่ะคนไม่ได้ละป่ะหอบพี่อ้าวอ้นสีตอดเดียวจะเอาเปียวเมย์ซะแล้วจริงๆเราเนนๆเนี่ยสีตอดจ๋าเลยป่ะเนาะบ้าจังเลยซะนึนๆมาแกกิเมนกอมบ้ามาเลยแกกิเมนกอมบ้างกะอย่างย้อนสีจะตัดติชื่อเลยอสายอยู่ในช่องเปลี่ยนกองสีเลยอ้าวจังนึนๆตอดเดียวอุตส่าห์เราจะทําให้ พี่รอฟีฟอสมาเลยด้วยเดี๋ยวช้าออนไลน์มีเดียมาเดี๋ยวนี้อ่ะเราไปกองเลยนายไปจัดสีนั่นมีเบียร์ใหญ่เบียร์ก็หนึ่งนิ้วจะทำยังไงว่าเต่าใจโอเคเส้นไปไปเต่าตาเต่าปะแต่เมื่อหนึ่งนิ้วก็เลยตัวสั้นอยู่ตัดเตียงนั่นนี่เบียร์ใหญ่เบียร์ตนาชีเบียร์ตนาชีก็ตัวสีนั่นต้องรู้เสียงปูเสียงเบียร์สีนั่นเต่าใจหนึ่งนิ้วต่อไปรอไต่ลงนี่ไปตัดตาตัวนี้สิเลยโอ้สารีเลยยี่เลย ตัวโอ้กูดีดีพอเนาะกูดีดีดีตัวพี่นายมาพี่นายเราเออยี่เลยรู้เป็นเมจีเนาะเส้นพี่เลยตัวกูเลยเนี่ยเปล่าเดี๋ยวจะชาร์ลุยเลยเปล่าเดี๋ยวส่วนนั้นเว้นเต่าจ่าเลยปะเนี่ยเต่าจ่าสีเนี่ยเต่าเด็ดแต่เราสีเอ็มยูซานกูรอป้าเต่ามาเลยเส้นเว้นก็เราเด็ดแต่ชาร์ลุยแต่เล่นสีเนี่ยเต่าเด็ดแต่เล่นสีเนี่ยเต่าเด็ดแต่เราเส้นซ้ายจีเด็ดแต่เล่นสีบ่เนาะเนี่ยบางทีมันแต่เล่นสีเส้นยาบ้ามาละตัวแต่เล่นสีเส้นเ
through the ideas of the gen Pier Pierre Charlie. Also, the tenancy and the civil, you might be able to tenancy out St. Pierre Pamela. Peter Tenant tenancy doorway, the city magma. Fajin could have wine, parching, but of Fajin go press. Ah, the Roshani. We do a top of ten lama tena, Jamaica lama gala media shitty. Omega by Bione, time it's still lama silla, but I'm going to shitty. A cargo of Palais or to a cinema tenancy at Judy and Musa like the Tachano Yiza. Also, tenancy gang on all. Shall look at the solution, shall look at Palais, Ozzy Bob. Also, Ozzy dine Gamala. Gamalazo, Ozzy dino, don't Ozzy dino Machaiko, any Ozzy a gold brass chicken maple. Gold brass chicken maple, because of the gold brass chicken, like I bought a puma pea, or puma baby net through, met that a cunet toy ramen, but a gold brass loan I need our Yashi body. Tony now in Yashi body. Also, since you know Ozzy Matombu. Only Adiga Balu Dagale, only Adiga Balu Dagale, so I only my bow in a combuna and Lucena. As he saw you, Agone, only my Adiga, median chain triglycerides, MCT wine body. General Biogenaro, only a jam bioma tedini, MCT wine a jam, general the chep yoviasi. MCT wine, you are gali, do I only tap over the general ten milutina. Natale conatang out of Pimentin and Taro, Genoa a maway, bout up, no? Genoa a maway, bout up, not down in the town, do I a gali, Lubiore. ตัวต่างๆกับMCTก็จะโจ๊กกันนี่เท่าแต่โจ๊กเนี่ยจะมาใจที่อาจจะโจ๊กฟังไม่ได้แบบตาเพี้ยนแต่เตี้ยกูวันที่สองดาวเลยยามเดียววันที่สองมาสังหารไม่เล่าได้ป่าเลยว่าสังหารสิสิเล่าได้ป่าเลยวันที่สองแม่มาตาว่าไม่พอว่าก็ยังฟังแค่แก้วเพื่อเช่นเอาบ่เสียวเองเนี่ยมาตาว่าไม่พอตัวเชฟยูดายบุกผู้ดายตัวเต็มเนี่ยมาตัวอย่างเอ็มดีก็ได้ตาองค์สีแบบMCTรูปอย่างละมีเดียนเชนทริคเลสไรป่ะเนาะองค์สีแบบกูก็เลยวายป่ะเนาะ อ่าโอ้ยอย่าบางกลางเลยบ่ที่มาเห็นท่าฟาสต์ฟิวเอลฟอร์เดอะเบรนแอนด์เดอะมาสเซลส์บ่ถ้าเราจะเอาเนื้อไปเป็ดเนื้อไปยาวอ่ะอันนี้ก็ดีจังเยอะแยะมาโหอันนี้ก็กูเน็ตการนี่เท่าดาวบ่เอ็งที่มาจะเอาดาวเปลี่ยนเส้นพิ้งบีบุลูบาลีเองเสียวสกับเยอะจะเอาเนื้อไปเองจะเอาเอ็นซีจูย้ำเช่นเราจะเอาเชนเนชวีตาเอ็นนี่เนี่ยคนในมันนี่สุดเราจะเอาชวีตาเอ็นนี่เนี่ยเปลี่ยนอะไรดาวบ่อันนี้มีเรียนเชนทริคเลสไรจังที่ขับ
median chain triglyceride ga tu ga asa in ne ga ni bi lo u nyen ko yauk de a kha ma u nyen ko yauk de a kha ma u de ko yauk de a kha ma tu wa che phet ba ma lo da hai sa wi nai ne bo da ja ma lo da bi insulin le ma de sei bu so bi lo twa pyo de lo khan na hai ma twa ti daw mo yi de phet twa ra be ပြီးတော့ခြေဖြတ်မှုလည်းမလို့အသေးမှလည်းမစုနိုင်ဘူးပေါ့ဒါနောက်ပိုင်းတော့ပြောပါမယ်တည်တည်ချာချာဒီ light ထဲမှာပဲပြောပါမယ်အားကြောင့်သုံးတင်နေပေါ့တကယ်အညိုတိုင်းသုံးရင်တော့အဆင်ပြေပါပါအိုစီမှာတော့ပါတော့ lauric acid ရယ် carbonic acid ရယ်ဟို caparic acid ရယ်ဆိုပြီးသုံးခုပါတယ်ဒီထဲမှာတော့သူကနည်းနည်းငရှုပ်ကောင်ကိုသူဖယ်ထားတယ်ဗျဒီ MCT မှာတော့ငရှုပ်ကောင် lauric acid ကိုဖယ်ထားတယ်ဗျသူက carbonic acid ရယ် caparic acid ရယ်ပဲထည့်ထားတယ်သူကနှစ်ခုအလားအစက်ကတော့မတည့်ဘူးဆိုပေမဲ့နာမည်ကြီးနေသူဖယ်ထားပုံရတယ်ဂျိုးကလည်းနည်းနည်းတော့မြန်ကောင်းပုံရတယ်မြန်ကောင်းနေပေါ့အဲ့ဆိုတော့ဒီ carbonic acid ကဘာကောင်းလဲပေါ့ဟိုနောက်တစ်ခါကျတော့ carbonic acid ကဘာကောင်းလဲပေါ့သူကအဓိကကောင်းတာကတော့ပထမဆုံးနင်းဆိုင်ကိုအားကောင်းတယ်ပေါ့ပြီးတော့သူက brain ကိုရောက်နိုင်တယ်ပေါ့အစီဆိုတော့ brain ကိုရောက်နိုင်တယ်ပေါ့မာဆယ်ရောက်လို့ရှိရင်လည်းသူကအစီကကယ်လိုရီအများကြီးထွက်ပေးတာလေကယ်လိုရီအများကြီးထွက်ပေးတာဆိုတော့သူကအစီရောက်လို့ရှိရင်လည်းကယ်လိုရီအများကြီးထွက်ပေးတယ်ပေါ့သူကြောက်ပြောမယ်တိလား
the carbonic acid and carbonic acid ကလေသူကပိုးသေးစေတယ်ပိုးသေးစေတယ်ဆိုတော့ virus bacteria သေးစေတယ်မှုန်ရည်လည်းသေးစေတယ်အဲ့ဒီမှာအခုတော်တော်များများတွေ့နေရတာ candida overgrowth တို့ yeast overgrowth တို့အများကြီးတွေ့နေရတယ်အဲ့လိုမျိုးဖြစ်လို့ရှိရင်ကျွန်တော်တို့အစာ acid တစ်ခုခုစားလိုက်လို့ရှိရင်အဲ့ဒါ legion တက်တာတွေပါနေရှိတယ်နောက်တစ်ချက်ကကြတော့လေအဲ့လိုမျိုးမှုန်ဆွဲလို့ရှိရင်သူကဟိုပါစအိုလေးတွေရားလာတာမျိုးနားပြည်တယ်တာမျိုးဒီအတိုင်းလေးတွေကအနာလေးတွေပေါက်လာတာမျိုးပြီးတော့လို့ရှိရင်ကျွန်တော်တို့တခုခုစားပြီးတော့လို့ရှိရင်အစာမကြေတာမျိုးပြီးရင်တကြောင်ကိုတန်တန်ဆဲဖြစ်နေတဲ့ဥစ္စာမျိုးအဲ့လိုမျိုးဆိုလို့ရှိရင်သူကနိုင်ငံခြားမှာတော့ဒီ capric acid ဖြစ်ဖြစ် carbonic acid ကိုပဲဖြစ်ဖြစ်သူတို့တွေက brand နဲ့တီးတန်းထောက်တယ်ထောက်ပြီးတော့တိုက်တယ်ဈေးကြီးတယ်မြန်မာပြည်မှာကဓာတ်ရှိနေတာပဲဒါလည်းတင်သွင်းနေတာပဲဈေးလည်းပေါက်ပါတယ်ဒါဆိုရှင်2လဆောင်3လဆောင်လောက်ရမယ်ထင်တယ်အဲ့တော့လည်းအတူတူပဲကျွန်တော်ပြောပြတာငွေနည်းနဲ့တောက်မယ်ဆိုဒါအဆင်ပြေတာပေါ့တန်လင်းစီရဲ့စစ်မှန်မှုကိုကျွန်တော်တို့ကမေးစရာရှိတယ်။မစစ်ဘူးလို့ပြောတာမဟုတ်ဘူးလို့မေးစရာရှိတယ်။အစ်စ်ရပါမလားပေါ့။ဟုတ်ဈေးကြီးတဲ့တန်လင်းစီကြတော့လည်းသူများမတက်နိုင်ဘူး။အုံးစီကြတော့လည်းကိုကုန်းဟက်ဒပလင်းကြတော့လည်းသူက lauric acid ပါတော့တချို့လူတွေကကျွန်တော်ကိုကွန်ပလိန်းနေအများကြီးတက်ကြ lauric acid ကဘာဖြစ်တဲ့ညာဖြစ်တယ်ပေါ့။ဒီကောင်လေးကောင်းရင်မဆိုးဘူးပေါ့။ကျွန်တော်လည်းတောက်ကြည့်တာအဆင်ပြေတယ်အဲဒါကြောင့်ညွှန်းတာပေါ့။ဟုတ်ဒီမှာ empty stomach မှာတောက်ရမယ်လို့ပြောတယ်အဒီစတမ်မှာတောင်းရမယ်လို့ပြောတယ်။အမ်ဒီစတမ်ရဲ့သကလုံးတစ်ခုလည်းပြောမယ်သိလား။အဆိုင်ဘလာဆိုတော့အဆိုင်ဘလာဆိုတော့ကျွန်တော်တို့အကြောင်းကတကယ်ကတော့အစာမစားခင်2နာရီအစာစားပြီး2နာရီကို empty stomach လို့ပြောတယ်။ဒါမှမဟုတ်မနက်အစောကြီးတောင်းလို့ရှိရင်အဆိုင်ထဲမှာလည်းအစာမရှိဦးထဲမှာလည်းအစာမရှိတော့အဆိုင်ထဲမှာအစာမရှိတာဟာ MCT နဲ့ပြဿနာမတက်ပြီမယ်။ဦးလင်းချောင်းနဲ့ဝင်လာတဲ့အခါကြောင့်လို့ရှိရင်မနက်အစောကြီး MCT ဘိုင်းကိုတောင်းလို့ရှိရင်ဘိုင်းနာမယ်ဝမ်းသွားမယ်။အဲ့ဒါကတော့နေ့လယ်ပိုင်းထမင်းစားပြီး2နာရီလောက်မှတောက်တာအဆင်ပြေဆုံးပဲ။ဟုတ်ကျွန်တော်ဖော်ပြလာတာဒီမှာလေးရေးထားပါတယ် MCT wine က natural source of carbonic acid carbonic acid နဲ့ carbonic acid ကိုပဲလုပ်တယ်တဲ့ CA နဲ့ C10 ကိုပဲလုပ်တယ်ပေါ့နော်သူကကိုကိုနဲ့ wine မှာတော့သူကဘာပါလဲဆိုလို့ရှင်ဟို lactic acid တော့ကိုကိုနဲ့ wine လို့ lactic acid တော့မပါဘူးလို့တော့သူကပြောတယ်ဟိုဒါပေမဲ့ဒါတော့သူကောင်းကျိုးနဲ့လုပ်တာပါဟိုအခုနောက်ပိုင်းတော့ ketogenic science စီးချိုပျောက်တယ်လို့ပြောကြတယ် ketogenic ပဲစားချတယ်ပေါ့နော်ကီတိုဂျန်နဲ့လည်းစားချတယ်ပေါ့အဲ့ဒါကီတိုကလည်းထည့်စားလို့ရတယ်သူက orderless နော်အာအနဲ့မရှိဘူးအနဲ့မရှိတော့ဘာကြော်ကြော်ချက်ချက်အဆင်ပြေတာပေါ့နော်မဟုတ်ရှင်အုံးစီတွေနဲ့ကြော်လို့ရှင်တော့အချက်တာအဆင်မပြေဘူးပေါ့သူကဟိုတက်တက်လက်စားရသူတွေလည်းစားလို့ရတယ်ဂလူတန်လည်းမပေါဘူးဆိုတော့ကောင်းတာပေါ့ကျွန်တော်ပြောတာကဈေးပုတ်လို့ပြောတာပါဘာတော့မဲဘာတော့မလဲတစ်ခါတော့တစ်ချိန်လုံးမင်းနေလို့တန်လင်းစီအဆင်ပြေလားကောက်လက်ပါပိုင်းအဆင်ပြေလားကောက်လက်ပါပိုင်းခဏကောင်းလောက်ရှိတယ်ရှစ်ကောင်းလောက်ရှိတယ်အဆင်မပြေဘူးဆိုလို့ပြောပြတာပါကြောင်ညာတယ်လို့လည်းဖြစ်ပါတယ်ကြောင်ညာရယ်ဆိုလည်းမှတ်လိုက်ပေါ့နော်ဟုတ်ကြောင်ညာလေးလို့ပဲမှတ်လိုက်ပေါ့ကြောင်ညာရယ်ဆိုလို့ရှိရင်လေဒါတော့ကောင်းတာကိုပြပြတာပါဟိုတောက်တာမတောက်တာတော့အပိုင်းပါပဲဈေးလည်းပေါ်တယ်ဒီတပလင်းဆိုချင်းနှစ်လားလောက်တောက်လို့ရတယ်ဆိုတော့မဆုံးဘူးပေါ့နော်တန်လင်းစီနဲ့နည်းနည်းတောက်တယ်ဆိုဒါပေမဲ့ကျွန်တော်ပြောမင်တော့ကောင်းတိုင်းနဲ့ရှောက်တောက်မနေနဲ့သိလားသူကလေအများကြီးတောက်လို့ရှိရင်လေသူကအစီဖုံးနေသိလားဒီကောင်ဘလောက်ကောင်းကောင်းလေသူကကယ်လိုရီတက်တာပဲဝါလာမယ်သိလားအနေတော်လောက်ပဲတောက်အေးတစုံနဲ့ချက်တဲ့ထဲထဲလို့ရတယ်အဲ့ဆိုအဆင်ပြေပါတယ်ဘာချက်စားကအဆင်ပြေပါတယ်။နိုင်ငံခြားမှာတော့ဒါကို supplement အနေနဲ့တောက်တာပုံလေး food လေးအစားတောက်လေးဒီမှာတော့ supplement အနေနဲ့တောက်ကြပေါ့။ကောက်ပါလေ။ဒါဒီလောက်ပါပဲ။အားလုံးကျေးဇူးတင်ပါတယ်။